ဥက္ကဘာဒီမိုကရက်တစ်မြန်မာအတန် TV V ရဲ့ special talk show စီစဉ်ကနေကြိုဆိုလိုက်ပါတယ်။ဒီနေ့မှာတော့ကျွန်တော်တို့ရွေးကောက်ပွဲအလုံးမြန်မာငြိမ်းချမ်းရေးအကြောင်းပြောကြဆိုကြဆွေးနွေးကြပါပါ။ဒီဆွေးနွေးတဲ့နေရာမှာကျွန်တော်နဲ့အတူပါဝင်ဆွေးနွေးပေးမယ့်သူတွေကတော့ဆရာဦးသားမောင်ရွှေ ဆရာမင်္ဂလာပါဗျာ။မင်္ဂလာပါခင်ဗျာ။နောက်ကျွန်တော်ဆရာမဒေါ်စိုးမြရာသာလေးဆရာမဤမင်္ဂလာပါ။မင်္ဂလာပါဆရာ။ဟုတ်ကဲ့ပါ။နောက်ဖိုင်ဆရာဆရာတန်းစုနိုင်ဆရာမင်္ဂလာပါဗျာ။မင်္ဂလာပါခင်ဗျ။ဟုတ်ကဲ့။အဲ့တော့ပထမဆုံးတော့ကျွန်တော်ဦးလာမောင်ရွှေနဲ့စာလိုက်ချင်ပါတယ်။ကျွန်တော်တို့ဒီကိုဗစ်အတောအတွင်းမှာပဲရုဒ္ဓချိန်ပင်လုံးညီတာခံဆိုတာလုပ်ပြီးတော့ကျွန်တော်တို့ပြည်တော်စုသဘောတူစာချုပ်အပိုင်း3ဆိုတာကိုလက်မှတ်ရေးထိုးနိုင်ခဲ့ကြပါတယ်။အဲ့ဒီအကြောင်းလေးနဲ့ပြန်ဆွေးနွေးပေးပါဆရာ။ပါရီပါလဲဗျာအဲ့ဒီအပိုင်း3ထဲမှာ။ဒီကျွန်တော်တို့2000နဲ့ဒီ18ခုနဲ့ဒီအောက်တိုဘာလာမှာကျွန်တော်ဆွေးနွေးပွဲတွေကဟိုတုံဆိုင်ခဲ့တာမျိုးရှိခဲ့ပါတယ်။အဲ2019တခုနှစ်တုန်းက EU ခေါင်းဆောင်နေနဲ့အစိုးရကိုယ်စားလှယ်တွေကအလွတ်တဘောဆွေးနွေးပွဲတွေအကျင့်ပန်များစွာလုပ်ပြီးတော့အဲဒီ process ကိုကျွန်တော်တို့ဒီပြန်ပြီးတော့အဲတက်ခဲ့ပါတယ်။အဲ့ဒီအကျိုးဆက်ကတော့2020 January လမှာဒီ၈ချိန်မြောက် GICM ဖြစ်ဒီဆွေးနွေးပွဲကိုအစိုးရကိုကျင်းပနိုင်ခဲ့ပြီးတော့အဲ့ဒီဆွေးနွေးပွဲကနေပြီးတော့တန်းသာဒီကောင်းကောင်းလေးဘက်ကအဲလိုလာတဲ့အစုပြည့်ချက်တွေကိုနှိမ့်နိုင်ပြီးတော့အခုချုပ်ဆိုမဲ့ပြည်တော်စုဒီငယ်ငယ်မီလာက20ရာစုပင်လုံးရဲ့ Union Eco Battery ရဲ့စာချုပ်ရဲ့ဟို design ပေါ့လေစာချုပ်ကအာကိုကျွန်တော်တို့နှိမ့်နိုင်ပြီးဆောင်ရွက်နိုင်ခဲ့ပါတယ်အဲ့ဒီနောက်ပိုင်းမှာတော့ကျွန်တော်တို့အသေးသေးဆက်လက်ဆွေးနွေးဖို့ကိစ္စကတော့ဒီ COVID ကြောင့်ကျွန်တော်တို့ခဏဆိုင်ခဲ့ရတယ်အဲ့ကျွန်တော်မှာတော့ကျွန်တော်တို့ဒီကိုဗစ်ခဏလေးကျွန်တော်တို့ငြိမ်းတဲ့အချိန်မှာရန်ကုန်မှာကျွန်တော်တို့ဆွေးနွေးပွဲတွေစတိုက်လုပ်နေပါတယ်။အဲဒီမှာထူးခြားချက်ကတော့ဒီဂျွန်လာမှာတိုင်းသာဒီကောင်းဆောင်တွေဘက်ကဖွဲ့ပြီးထားတဲ့ဒီ negotiation 14ဦးပါတဲ့အဲနာကောင်းဆောင်ကိုယ်တော်လည်းနဲ့အစိုးရဘက်ကဖွဲ့ပြီးထားတဲ့9ဦးပါတဲ့ကိုယ်တော်လည်းဟာဒီဂျွန်လာအစပြီးတော့ဇူလိုင်ဒီဩဂုတ်လအဲဆယ်နှစ်လောက်အထိကိုစက်တိုက်သူကဆွေးနွေးနိုင်ခဲ့တာဒါထူးခြားမှုတစ်ခုအနေနဲ့ဒီ5နှစ်လောက်ကျမှပြောလို့ရတယ်ဒီဆွေးနွေးပွဲတွေမှာဒီဇဝဲဝဲမှာဆွေးနွေးတဲ့ကျွန်တော်တို့ဒီ formal meeting ပေါ့လေပုံမှန်ဆွေးနွေးတာတွေရှိတယ်အဲ့ဒီမှာကျွန်တော်တို့အခက်အခဲဖြစ်ရင်တော့ဟိုဒီလို coffee break တို့ tea break တို့ကနေပြီးတော့မှအပေးတိုင်းမှာကျွန်တော်တို့ညှိနှိုင်းတာတွေရှိသလိုဒီတန်းသာခေါင်းဆောင်တွေဘက်ကဒီဂျွန်လာတွေကနေပြီးတော့ကျွန်တော်တို့မပြန်တော့ဘဲနဲ့ရန်ကုန်ပြောင်းနေပြီးတော့မှဆက်ပြီးတော့ကျွန်တော်တို့ဒီဆွေးနွေးခဲ့တဲ့ဟာတွေကတော့တော်တော်လေးခီးပောက်ခဲ့တယ်နောက်တခါတရားနဲ့တော့ယုံကြည်မှုတွေပိုရှိလာတယ်လို့ကျွန်တော်ပြောရမှာဖြစ်တယ်ပေါ့နော်ဒါကြောင့်မလို့အခုပြီးခဲ့တဲ့ညီလာခံရဲ့ရက်လက်မှာဒီလိုအချက်တွေထွက်ဖို့ဆိုတာကခက်ခဲတဲ့ထင်ခဲ့ပေမဲ့ဒါတင်းတော့တော့ကျွန်တော်တို့ဒါလုပ်နိုင်ခဲ့တယ်အဲ့နောက်တော့ထူးခြားချက်ကတော့ကျွန်တော်တို့ရဲ့ဒီညီလာခံအထိအရှင်ရနေတဲ့ဆွေးနွေးပွဲတွေကိုဆက်ပြီးဆွေးနွေးဖို့ဆိုတာကိုလည်းကျွန်တော်တို့အလုံးကြားထဲမှာအပြောဆိုနိုင်ခဲ့တယ်အထူးသဖြင့်တော့ကျွန်တော်တို့ဒီနှစ်ဖက်ပေါ့လေအလတ်ဘောညှိနှိုင်းမှုကတော့အောက်တိုဘာလဆန်းမှာရန်ကုန်မှာပြန်ပြီးတော့ညှိနှိုင်းမှုတွေကိုပြန်စနိုင်ဖို့ဆိုတဲ့ဒီနှုတ်ကတိပေါ့နော် Public Agreement တွေကျွန်တော်လုပ်ခဲ့ကြတယ်ဒါပေမဲ့ COVID ကြောင့်တော့ COVID ရဲ့ဒီအခြေအနေကြောင့်တော့ကျွန်တော်တို့မစနိုင်ခဲ့ဘူးဒါကတော့ကျွန်တော်တို့လက်ရှိရွေးကောက်ပွဲနဲ့မဆိုင်မဲနဲ့ရွေးကောက်ပွဲအဲ့ကြတော့ဆိုတော့မသိသေးပဲနဲ့ပဲလေကျွန်တော်တို့အားလုံးကတော့နှစ်ဖက်ညှိနှိုင်းကြတာရှိတော့ဒါကတော့ကောင်းမွန်တဲ့အနေထားပါပဲနောက်တစ်ခုကတော့ကျွန်တော်တို့ဒီ2019တဲမတွေကညှိတာလားတော့ဒီ post 2020မှာဆက်လက်ဆွေးနွေးနိုင်မယ့်ကိစ္စရပ်တွေကိုလည်းကျွန်တော်တို့2020တဲမှာကျွန်တော်အများကြီးဆွေးနွေးနိုင်ခဲ့တော့အခုရွေးကောက်ပွဲကကျွန်တော်တို့ပြီးပြီအဲ့တော့ရွေးကောက်ပွဲပြီးတဲ့အလွန်မှာကျွန်တော်တို့ဆွေးနွေးပွဲတွေကျွန်တော်တို့ပြန်စနိုင်ဖို့ပါပဲအဲ့တော့တခုကျွန်တော်တို့မှာဘယ်ဒီယာတခုပဲရှိတယ်အဲ့ဒါကတော့အခုလက်ရှိကိုဗစ်အခြေအနေပါပဲအဲ့ကျွန်တော်တို့ဘက်ကတော့လက်ရှိကိုဗစ်ပေါ့နော်ဒီနေ့ကျွန်တော်တို့7ရက်နေ့နိုမာ7ရက်နေ့ဆိုတော့တကယ်လို့များဒီထဲမှာဒီကိုဗစ်ကပေါ့နော်ပိုးတွေ့တာကျွန်တော်တို့ရဲ့ဒီပြန်ပွားမှုတွေကကျလာခဲ့ရင်ကျွန်တော်တို့အနေနဲ့တော့ဒီနိုဝင်ဘာလကုန်လောက်မှာပဲဒီပြန်လည်ပြီးတော့အလုပ်သဘောဆွေးနွေးပွဲတွေရနေပြီးတော့ဟိုပြန်စနိုင်ဖို့တော့ကျွန်တော်တို့ဘက်ကတော့ရွေးပါတယ်အခုဆိုရင်ကျွန်တော်တို့ဒီနေ့ဆွေးနွေးပွဲမတိုင်မီရွေးကောက်ပွဲပြီးနောက်တစ်နေ့နိုဝင်ဘာလ9ရက်နေ့မှာ
တက်မတော့ကာဝေးစည်းကြိုးရုံးကအပိုက်လေးပဲပါတယ်ထုတ်ပြန်ကြေညာချက်ကိုလည်းကျွန်တော်တို့တွေ့ခဲ့ရပါတယ်ဒီမှာလည်းအပိုက်နှစ်မှာကျွန်တော်တို့အများဆုံးတွေ့ဆုံဆွေးနွေးဖို့ဆိုတဲ့ရည်မှန်းချက်တွေတွေ့ရတယ်အပိုက်သုံးမှာတော့စုဖွဲ့မှုမှာတော့စစ်ဦးတွေကြိုးကြတဲ့အတွင်းမှုအနေနဲ့ဒီမှာပေါင်းဝင်လာတာတွေ့ရတယ်အပိုက်လေးမှာတော့လက်မှတ်ရေးထိုးပြီးသားတန်းသားလက်နက်ကင်အနေနဲ့ငင်းငယ်ခိုင်မာအောင်ရယ်လက်မှတ်မရေးထိုးရသေးတဲ့တန်းသားလက်နက်ကင်အနေနဲ့ဆွေးနွေးပြီးတော့NC လမ်းကြောင်းပေါ်ရောက်ဖို့လို့ဖော်ပြထားတဲ့အတွက်ဒါတွေလည်းကျွန်တော်တို့အနေနဲ့တွေ့ရတယ်ဒီနေ့မနေ့မှာပဲ NRPC ကနေပြီးတော့လည်းကျွန်တော်တို့သတင်းထုတ်ပြန်ချက်တစ်ခုထုတ်ခဲ့ပါတယ်ဒီထုတ်ပြန်ချက်နောက်ဆုံးပိတ်မှာလည်းကျွန်တော်တို့ဒီရည်မှန်းချက်တွေဖြစ်တဲ့ဒီ Federal ကိုဒီဆွေးနွေးပွဲတွေကိုလည်းကျွန်တော်တို့ဒါပြန်လည်းဆောင်ရွက်ဖို့ဆိုတာပါတဲ့အတွက်တော့အခုဒီကော့ပွဲရဲ့နောက်ပိုင်းမှာကျွန်တော်တို့ပြန်စဖို့ကတော့ကျွန်တော်တို့လက်ကမ်းမှာပဲရှိနေတယ်ဒီကိုဗစ်ဒါကျွန်တော်တို့ရော့ပါမယ်ဆိုရင်တော့ဒီနိုဝင်ဘာမှာကျွန်တော်တို့ဆွေးနွေးပွဲတွေလကုံပေါ့နော်နိုဝင်ဘာလကုံတော့အတမို့လဲဒီမှာလာသားလုံးမှာစနိုင်ဖို့တော့မျှော်နေတယ်ပေါ့နော်လက်တွေ့အခြေအနေတွေတော့ကျွန်တော်တို့ဆက်ပြီးတော့ကြည့်ရှုပြီးဆောင်ရွက်ရမယ်အနေဒါရှိပါတယ်ခင်ဗျဟုတ်ကဲ့ပါဆရာဆရာမလို့ဆုံးနေရတာလေခင်ဗျဟုတ်ကဲ့ပါဒီတို့အခြေအနေလုံကရရှိခဲ့တဲ့ပေါ့နော်သဘောတူညီချက်ဒီတော်လို့စိတ်ပိုင်းတော့အဲ့မှာဘလော့လက်တွေ့ကြတဲ့ဒီဘောတူညီမှုတွေပါလဲဆရာမဆရာမအမြင်လေးပြပြရအောင်။ဟုတ်ကဲ့ကျမတို့ကဟိုအကြောင်းအရာနဲ့ပတ်သက်လာရင်တော့ကျမတို့၃ခုကိုကျမတို့ကဆွေးနွေးကြည့်ကြတယ်ကျမတို့ရရှိဖြစ်ပါတယ်။အဲ့ဒါတွေကဆိုလို့ရှိရင်ကျမတို့က2020အလွန်မှာကျမတို့ချေဆက်ဆောင်ရွက်ရမယ့်ကိစ္စတွေရှိတယ်။ပြီးလို့ရှိရင် NCA ကိုချေကိုဆောင်ရွက်သွားဖို့တဲ့ကျမတို့ကမူပေါင်းနဲ့ဆိုင်တဲ့အချက်တွေကိုကျမတို့ရရှိခဲ့တယ်ပြီးလို့ချင်းအရှိခံမှု5ချက်ပေါ့နော်မူပေါင်းနဲ့ဆိုင်တာ15ချက်ရရှိခဲ့တယ်မူပေါင်းနဲ့ဟိုအရှိခံမှုနဲ့ဆိုင်တာ5ချက်ကိုကျမတို့ရရှိခဲ့တယ်နောက်ပြီးလို့ချင်း2020အလွန်မှာရှင်းဆက်ဆောင်ရွက်ရမယ့်အကြောင်းအရာ6ချက်ပေါ့ကျမတို့ကဖက်ဒရယ်ပြည်ထောင်စုကိုဘယ်လိုပုံစံနဲ့တည်ဆောက်မလဲဆိုတာဒီပါတယ်ဘန္ဒာရေးခဆိုင်ရာကိစ္စတွေပါတယ်ဒီမိုကရေစီဆိုင်ရာစာနှုန်းတွေနဲ့ရှေ့ကိုဘယ်လိုသွားမလဲကျမတို့စဉ်းစားရမယ့်အချက်တွေကတော့အလုံးကရှေ့ရှက်ပါပါတယ်ဒီအချက်တွေကိုကျမတို့ရရှိခဲ့တယ်အဲ့ဒီအထက်မှာကျမမြင်တာကတော့ဒီမူပေါင်းနဲ့ဆိုင်တဲ့အချက်တွေထဲမှာ2008ခုနှစ်ကရေးဆွဲခဲ့ကြတဲ့ဥပဒေတွေနဲ့တိုက်ကွာရှာတာတော့မဟုတ်ဘူးဒါပေမဲ့ကျမတို့ဘက်ကထည့်ထားတာကတော့ Fundamental Human Rights ကိုကျမတို့ကအကောင့်ထည့်ဖို့လိုတယ်ဆိုတာမျိုးကိုကျမတို့အဲ့ဒီမှာအတည်နဲ့ကျမတို့ထည့်သွင်းထားတာရှိပါတယ်။ဆိုတော့ကျမတို့ကရှေ့ကိုရှေ့ဆက်ဆောင်ရတဲ့အခါမှာစာအုပ်မှာရေးထွက်ရုံနဲ့မပြီးလို့ပဲကျမတို့ပြည်သူတွေရဲ့အခွင့်အရေးကျမတို့တိုင်းပြည်ရဲ့ရှေ့အနာဂတ်ရေးကိုတည်ဆောက်တဲ့အခါမှာဖက်ဒရယ်စနစ်ကျတဲ့ဖက်ဒရယ်တစ်ခုတည်ဆောက်ရေးဒီမိုကရေစီစာရင်းစာနှွမ်းတင်တဲ့ကိုက်ငင်ဖို့အရေးတွေကိုကျမတို့ကတကယ်ကိုကျမတို့ကခေါင်းအလေးထားပြီးတော့မှကျမတို့စဉ်းစားခဲ့ကြတာတွေရှိတယ်ဆိုတော့စာအုပ်စာတမ်းတွေမှာရှိနေတယ်မပြီးတော့ဘူးစာအုပ်စာတမ်းမှာမရှိလို့ကျမတို့ဆွေးနွေးရတာမဟုတ်ဘူးဟိုစာအုပ်စာတမ်းမှာရှိပဲလေလို့ကျမတို့မြန်မာနိုင်ငံကအဲ့ဒါတွေကိုလက်တွေ့ကြကြင်းသုံးမှုကအင်မတန်မှအားနည်းနေတဲ့အတွက်ကြောင့်ကျမတို့ထည့်ထားရတာဖြစ်တယ်ဆိုတော့ကျမတို့ကဘာလဲဆိုလို့ရှိရင်ကျမတို့2008ခုဥပဒေမှာပါထားတာနဲ့မတူတာပါလေဆိုလို့ရှိရင်ကျမတို့2020အလွန်မှာရှင်းဆက်ဆောင်ရွက်ရမယ့်ကိစ္စတွေမှာဆိုလို့ရှိရင်အောက်ရှောင်းမှုစနစ်ပြုပြင်ပြောင်းလဲရေးအောက်ရှောင်းမှုစနစ်ကိုဘယ်လိုပြုပြင်ပြောင်းလဲမလဲဆိုတာကိုကျမတို့ကအဓိကထားပြီးကျမတို့စဉ်းစားမှာဖြစ်တယ်။အဲ့လိုစဉ်းစားတဲ့အခါမှာတခါတည်းသူကြီးသောက်ထုံးမှခုန်ဖြစ်သွားအောင်တော့ဘသူမှလည်းလုပ်ချင်မှာမဟုတ်ပါဘူး။အဲ့လိုလဲလုံးလို့ရမှာမဟုတ်ဘူး။လုံးလဲလုံးမှာမဟုတ်ပါဘူး။ဒါပေမဲ့အခုရှိနေတဲ့စနစ်မှဒီနောက်စနစ်အသစ်တစ်ခုကိုမသွားမရှိရင်ကျမတို့မြန်မာနိုင်ငံရဲ့ဖက်ဒရယ်စနစ်ကဖြစ်လာမှာမဟုတ်ဘူးအဲ့ဒါကြောင့်မို့လို့ဖက်ဒရယ်စနစ်ကိုရှိတတ်တဲ့အခါမှာစနစ်ပြောင်းဖို့အောက်ရှောင်းရေးစနစ်ပြောင်းဖို့ကိုကျမတို့ဘယ်လိုဆောင်ရွက်မလဲဆိုတာကတော့အခုတက်လာမဲ့ NLD ကောင်းဆောင်တဲ့အစိုးရအပေါ်မှာအများကြီးမှုတွေပါတယ်အဲ့ဒါကိုကျမတို့အကြည့်ရထားကြတဲ့တိုင်းရင်းသားလက်နက်ကန်တော်လှန်ရေးအဖွဲ့အစည်းတွေကလည်းပဲပတ်ပတ်ခွန်ဆိုင်ပြည်သူတွေနဲ့လက်တွဲရလက်တွဲပြီးတော့တခြားနိုင်ငံရေးပါတီတွေနဲ့လက်တွဲပြီးတော့ကျမတို့ဘလောက်ဘလို့ပူပေါင်းကောင်းစေဟောဆောင်ရမလဲအစိုးရနဲ့လက်တွဲပြီးတော့ဘလို့အကောင့်ထည့်ဖို့နိုင်မလဲအဖက်မှာဆိုလို့ရှိရင်တက်မတော်နဲ့လက်တွဲပြီးတော့ကျမတို့ဘလို့အကောင့်ထည့်ဖို့ခွဲရမလဲဆိုတာမျိုးကိုတော့ကျမတို့ဟောအကြည့်အကျေကျမတို့ကြိုးပမ်းရအောင်မှာဖြစ်ပါလိမ့်ရှင့်ဟုတ်ကဲ့ပါဆရာကျေးဇူးပါဆရာတန်းဆိုးလိုက်ခင်ဗျဟုတ်ပါဘူး
ဟုတ်ကဲ့ဒီအထိဆိုရင်ကျွန်တော်တို့တည်တော်သူတဘောတူညီချက်စာချုပ်ဆိုပြီးတော့တင်းနေသုံးပေါ့နော်ဆရာအားလုံးပေါင်း87ချက်လောက်ရတာတော့အဲ့ဒီပိုင်းနေမှာအဲ့ချက်ဒီမှာတကယ်လက်တွေ့ကြတဲ့ချက်ဒီပါလားဆရာဘယ်လိုမြင်လဲသုံးသက်ပေးပါဦးခင်ဗျာလက်တွေ့ကြတဲ့ချက်ဆိုတာလက်တွေ့အချိန်နေကိုင်ညီပြီးတော့ရှေ့ဆက်လမ်းလမ်းမဲ့ဒီလုပ်ငန်းစဉ်နေနဲ့ပတ်သက်လို့တော့ဒါလက်တွေ့ကြတ
ဖို့မှုအစဉ်ကတော့ဒါနဲ့အခု2020အလွန်မှာလောက်ကြမှာ။ဘာပဲဖြစ်ဖြစ်ကျွန်တော်တို့ပြီးခဲ့တဲ့9နှစ်အတွင်းမှာဒီ21ရာစုပင်လို့အစည်းအဝေးခေတီကိုကျွန်တော်တို့အကွေးကောက်နေတော့ရက်ဆိုင်ထားတာတွေနားတာတွေဒါတွေဒီလူဝါတွေဖြတ်သန်းပြီးတော့ကျွန်တော်တော့2020ခုနှစ်မကုန်ငင်မှာအဲ့လိုအခြေခံမူလေးတွေတောင်းရပါမလားလို့စိတ်ပူနေတာဒါပေမဲ့အခုစရုထအစီအစဉ်မှာတော့မရှိုးပါဘူးဘူးတော့အရသဘောတူညီမှုတွေနဲ့အဲတက်တက်ကြွကြွဆွေးနွေးပြောဆိုကြတာတွေရှိပါတယ်နော်ဒါပေမဲ့လက်တွေ့ဘယ်ကိစ္စတွေရဆပြီးတော့အကောင့်ထဲပေါ်သင့်တယ်လဲဆိုတဲ့ကိစ္စကိုကျွန်တော်ပထမဦးဆုံးကျွန်တော်ပြောချင်တာပါအဲ့တော့ဒီအစိပ်ပိုင်း3မိုင်းနဲ့မှာကျွန်တော်အမြင်ကတော့NCA လုပ်ငန်းအောင်မြင်မှုရဖို့အတွက်ပထမဦးဆုံးကျွန်တော်တို့စပြီးကြိုးစားသင့်တယ်လို့ထင်ပါတယ်အခုဘာပဲဖြစ်ဖြစ်လက်နက်ကန်ကျွန်တော်တို့တိုင်းသားလက်နက်ကန်အဖွဲ့အစည်းအခု15ဘွဲ့လောက်ရှိတဲ့အထက်မှာကျွန်တော်တို့အခုဘာပဲဖြစ်10ဘွဲ့ကတော့ NCA ပေါင်းနဲ့ဝင်လာပြီပေါ့ဗျာနော် NCA ပေါင်းနဲ့ဝင်လာပြီအခုမြောက်ပိုင်းက9ဘွဲ့ကျန်နေတယ်ပေါ့အဲ့တော့မြောက်ပိုင်းက9ဘွဲ့နဲ့9ဘွဲ့ NCA လမ်းကြောင်းပေါ်ရောက်လာဖို့အလုံးဒီဆွေးနွေးပွဲဝိုင်းကိုရောက်လာဖို့အတွက်ကျွန်တော်တို့ကအခုလက်တော်အရေးကြီးတယ်အခုတပြီလုံးမှာနှိုင်းရှင်ရဲ့အရာပြောလို့ရှိရင်အခု2020ခုနှစ်ကျွန်တော်တို့နောက်ပိုင်းမှာရှမ်းပြည်မြောက်ပိုင်းနဲ့ကချင်ပြည်နယ်မှာတော်တော်လေးသနတ်တန်တွေကျော်ပတော့ပါတယ်ဒါပေမဲ့ရခိုင်လူထုကတော့ဘယ်ခေတ်ဘယ်ခါမှနဲ့မတူအောင်ကိုဒုက္ခဒုက္ခတွေရောက်နေပါတယ်အဲအဲ့ဒီမှာခင်ဗျာအခုရွေးကောက်ပွဲမှာလည်းပြန်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့မြို့နယ်ပေါင်း9မြို့နယ်အဲဖြတ်သိမ်းခံရတယ်ပေါ့ဗျာ။နော်။အဲ့တော့ဒီခိုင်လူလူမှာတော့ဟိုဒီမိုကရေစီခွေးဆိုတော့မပြောနဲ့အခုကတောကျူတောင်ညာမှာတော့ပြီးတော့ဟိုဒုက္ခတွေတိုးနေ2သိန်းလောက်ရှိနေပြီ။အချိန်တည်းအဲ့လိုဖြစ်တယ်။အဲ့တော့ဆိုလိုတာကနောင်ရှေ့လုဖို့အတွက်အခြေခံနေသဘောတူတာနဲ့ပတ်သက်လို့ကျွန်တော်တို့အားရမှုရှိပါတယ်။သို့တော့လက်တွေ့လုပ်ငန်းစဉ်တွေကိုဘယ်အဆင်မှာလဲ။အဲ့တော့ကျွန်တော်ကတခုကလက်တွေ့လုပ်ငန်းစဉ်မှာဒီပထမပိုင်းဖြစ်တဲ့ NCA မူပေါင်းနေပြင်တာကောင်းတယ်နော်ခြေကံသဘောတူတယ်သို့တော့ NCA ထဲမှာအားလုံးပါဝင်လာဖို့အတွက်ပထမကြိုးစားဖို့လိုအပ်တယ်လို့ထင်တယ်အဲ့တော့အဲ့ဒါအတွက်ဘာဖြစ်နေတာပြဿနာကဘာလဲအဲ့တော့ကျွန်တော်တို့တမတော်ကလည်းအခုချိန်ထိကျွန်တော်ဓာတ်ချောက်ကျွန်တော်စစ်ရဆဲချောင်းကျင်ညာတာ6ကျင်ရှိပြီအာကျွန်တော်တို့အေးကလည်းအဲ့လိုကျင်ညာတာ4ကျင်လောက်ရှိပြီဒါပေမဲ့တဏ္ဍာန်တစ်ခါမှမရဘူးတဏ္ဍာန်ဓာတ်ချောက်ထွက်နေနော်အခုနောက်ပိုင်းအဲ့လိုအခြေအနေတွေဖြစ်နေတဲ့ခါကျတော့ဘာဖြစ်လို့အဲ့လိုဖြစ်နေတာလဲနော်ကျွန်တော်တို့အာဒီကိစ္စနဲ့ပတ်သက်ဒီကိစ္စနဲ့ပတ်သက်တဲ့ပြဿနာကိုကျွန်တော်အရင်ဆုံးအလေးထားပြီးကြိုင်တွယ်ဖို့လိုတယ်လို့ထင်တယ်အဲ့တော့ဒီပြဿနာမှာအရင်ကဘာလဲအရင်ကငါနှစ်ဖက်ကျွန်တော်တို့သဘောထားတွေညှိနှိုင်းဆောင်ရွက်နိုင်စွမ်းမရှိတာပဲအဲ့ဒါကကျွန်တော်တို့ဒီခိုင်လွတ်တော်ဥက္ခရလည်းပြီးခဲ့တဲ့တင်းရဲ့သုံးရက်ကပြောသွားပါတယ်ကျွန်တော်သဘောကျတယ်ဆိုတာတမတော်ဘက်ကရောအေးအေးဘက်ကရောကျွန်တော်တို့သူတို့သဘောထားအမြင်တွေကိုကြော့ချဖို့တော့လိုတယ်ပထမဦးဆုံးကစစ်ရှင်လျှော့ချဖို့စစ်ရှင်လျှော့ချပြီးရင်သဘောထားတွေလျှော့ချအဲ့တော့ကျွန်တော်တို့ဥမာဟိုတမတော်နဲ့ပတ်သက်လို့ပြောလို့ရှင်အခုဒီမြောက်ပိုင်းကအဖွဲ့တွေကိုဆွေးနွေးခွင့်မရဘူးနော်ကျွန်တော်တို့ဟိုဘိုင်လက်ထရယ်စီဝေးလည်းမလုပ်နိုင်ဘူးဘာဖြစ်လို့လဲဆိုတော့အေကိုချမ်းဖက်တောင်းချမ်းသူအဖြစ်ကျွန်တော်တို့သတ်မှတ်လိုက်တဲ့အတွက်သူတူဘွဲဝိုင်းကိုသူပါဝင်ခွင့်မရှိတော့အဲ့တော့သူပါဝင်ခွင့်မရှိတော့ဒီညီနောင်လေးဘွားလည်းကျွန်တော်တို့မပါတော့ဘူးညီနောင်လေးဘွားမပါတော့နော် FBNCC ကလည်းမပါတော့ဘူးအဲ့တော့ရောက်ပိုင်းတစ်ဖွဲ့လုံးနဲ့ကျွန်တော်တို့အဲ့လိုဖြစ်နေအဲ့တော့အဲ့လိုဖြစ်နေတဲ့ကိစ္စကိုကျွန်တော်တို့ဘယ်လိုစဉ်းစားသင့်တယ်ဒါကျွန်တော်အမြင်ပြောရလို့ရှိရင်တော့ဒရာကဒီအတန်းဖက်တောင်းချမ်းသူလို့ဆွဆွဲတဲ့အချက်လက်တွေပေါ့ဗျာနော်ဟိုအဲ့ဒီကိစ္စတွေမှာတော့ဟိုအေဘက်ကလည်းအ
ာနေချက်ရှိပါတယ်တမရော်နဲ့ဒီအင်းနဲ့နှစ်ဖက်ကျွန်တော်စစ်အင်အားချင်းတိုက်ကြခိုက်ကြတာကတော့ဒါကတော့ဟိုဒီဒေါ်လန်ရဲ့သဘောတဘာဝပဲဗျဒါမှဆန်းဒါပေမဲ့အရာဖက်အင်အားစုတွေအခုနောက်ဆုံး NLD ကပုံကူတွေဖမ်းသွားတာတို့ဘာလို့ဆိုတော့အဲ့ဒီကိစ္စတွေကြတဲ့အခါကျတော့ဒါဒေါ်လန်ရဲ့အဖွဲ့ရဲ့လိုအပ်နေမှာတူတဲ့တွေ့အဲ့ဟာမျိုးတွေရှော့ပေးစေချင်တမတော်အနေနဲ့ကျတော့ကျွန်တော်ကအကျန်းဖက်တောင်းချမ်းသူဆိုတော့တတ်မှတ်ချက်ကိုဘယ်လိုဖြေလျော့မယ်ဆိုတာစဉ်းစားပေးစေချင်အဲ့တော့ဒီဆုံးဖြတ်ချက်ကိုလွတ်တော်ပေးလိုက်တဲ့အခါကျတော့တမတော်ဘာအခုဘာလုပ်နေလဲဆိုတော့တောက်လျှောက်လုပ်တာနော်ကျွန်တော်တို့ဒီအကျန်းဖက်တောင်းချမ်းသူတံပြန်နေနေရေးကျွန်တော်တို့စစ်စင်ရေးတွေလုပ်နေတာ။အဲ့ဒီစစ်စင်ရေးတွေလုပ်နေသမျှတော့တော့လူလူကဆက်ဒုက္ခရောက်တနတ်တန်နေချွတ်နေ။အဲ့တော့ကျွန်တော်တို့အဲ့ဒါဘာဟုတစ်ခုကပေါ်ပြလို့ပြောကျွန်တော်တို့ငင်းငင်းလုပ်ငန်းစဉ်တွေစီဝေးတွေလုပ်အာပေါင်းအာရင်တန်စွာကျွန်တော်ဆွေးနွေးညီနိုင်ကြပြီးတဲ့အခါကျတော့လက်တွဲကတော့တနတ်တန်နေချွတ်။အဲ့တော့ရခိုင်နေထွက်တာလားဆိုတော့လည်းမဟုတ်ပါဘူး။နော်ဒါပေမဲ့ရခိုင်ကတော့နေစဉ်လူထွက်နေ။အခုရှမ်းမြောက်မှာလဲကျွန်တော်တို့သူသိမိုင်းကင်မြို့နယ်တို့ဘာလို့မှာလဲဖြစ်နေတာပါအဲ့ဒါကတော့ခုနကလို့သဘောထားပြဿနာတွေမဟုတ်ပါဘူးအဲ့ဒါတော့ကျွန်တော်တို့ဟောပေါ့ GMC လုပ်ငန်းတွေအေးကျွန်တော်တို့မလုပ်နိုင်တာပေါ့ဗျာတတ်မြင်တတ်နေတမတ်ချက်တွေဘာတွေအဲ့ဒါတွေမကောင်းလို့ပါအဲ့တော့တစ်ခုလုံးခြုံကြည့်လို့ရှိရင်ကျွန်တော်ရခိုင်ကပြဿနာကိုဖြေရှင်းလိုက်နိုင်တယ်ဆိုလို့ရှိရင်ကျွန်တော်တို့အခုချိန်ဆိုလို့ရှိရင် MCA မှာတိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေကျွန်တော်တို့အများစုတို့မဟုတ်အားလုံးလောက်နီးနီးပါဝင်လာနိုင်အောင်လမ်းခင်းပေးတဲ့အနေအထားတွေဖြစ်လာနိုင်ပါတယ်အဲ့ဒါအတွက်တမတော်ရောအေးအေးရောနှစ်ဖက်လုံးကစစ်ရှင်လျှော့သဘောထားတွေလျှော့ကြပါနော်အဲ့တော့အခုအေးရဲ့သဘောထားနဲ့ပတ်သက်ပြီးထပ်ပြောမယ်ဆိုရင်တခုကတော့သူတို့ပြောနေတယ်ပေါ့ဗျာနော်အချုပ်ချာအာဏာပြန်လဲနော်ရရှိရို့ဒီကြရခိုင်သမ္မတနိုင်ငံတို့ဆိုတော့ဒီနေ့ Federal Democracy တိုင်းပြည်ထူထောင်နေတဲ့ဖြစ်စဉ်တွေမှာအဲ့ဒါတွေကိုပြန်စဉ်းစားပေးဖို့ကျွန်တော်မြစ်တာခံနေပါတယ်။ဒါကျွန်တော်ပြောချင်တာလက်တွေ့ကြာကြာလုံးဝမှာတော့အဲ့ဒါပဲလို့ကျွန်တော်တော့တင်ပါတယ်။ဟုတ်ကဲ့ပါဟုတ်ကဲ့ပါဆရာ။ဆရာဦးသားမောင်ရှိပဲထည့်ပါမယ်။ဆရာခင်ကျွန်တော်တို့2020ထူထောင်ရေးကော့ပွဲပြီးသွားပြီပေါ့နော်။ပြီးသွားတော့ NLD ဆိုရပဲတောင်းပြီးကမ်းပြိုနိုင်သွားတယ်ပေါ့လေ။အဲ့တော့ဒီငင်းကြီးလုပ်ငန်းစဉ်ကြီးကအခုအတိုင်းပဲဆက်သွားမလားဆရာတို့ဟိုနီးစနစ်တွေပါပြောင်းမှုတော့စဉ်းစားမှုစဉ်းစားနေတယ်ချင်းကပ်ပုံတွေပြောင်းမှုများရှိမလားလို့ရှိမလဲဆရာကျွန်တော်ရဲ့ဟိုထင်မြင်ချက်ပေါ့လေဟောထင်မြင်ချက်ကတော့ဒီကျွန်တော်တို့ဂျွန်လပေါ့ဒီ2020ဂျွန်လစပြီးတော့ဒီတိုင်းနာကိုလည်းခေါင်းဆောင်နေတယ်ကျွန်တော်တို့ဒီအစိုးရဘက်ကကိုလည်းတော်တော်လေးဆွေးနွေးနိုင်ခဲ့တယ်အဲဆွေးနွေးတာမှလည်းဘေးတိုက်ဟိုကျွန်တော်တို့ဇွန်လပိုင်းလည်းရှိခဲ့တော့တစ်ဖက်နဲ့တစ်ဖက်တော့ကျွန်တော်တို့ဒီပို့ပြီးတော့နားလည်မှုရှိလာတာပေါ့နော်။ဒါကြောင့်လည်းဒီကျွန်တော်တို့ဒီအော်တိုဘာလဆန်းကဒီ NRPC ကနေပြီးတော့ကျွန်တော်တို့ထုတ်ပြန်တဲ့ပေါ့နော်။ဒီခုနအင်ဂျင်နစ်ဘက်လည်းမတိုင်မထုတ်ပြန်တဲ့ဒီ slide နှစ်ချက်ရှိပါတယ်။အဲ့ဒါလည်းသူတို့ဒီ NRPC ရဲ့ဝေါ်ပေါ်မှာတင်လာပါရှိတယ်။အဲ့တော့အဲ့မှလည်းကျွန်တော်တို့ဒီဖော်ပြထားတာရှိတယ်။အဲ့ဒါကတော့ဒီ post 2020ပေါ့ဟို election ပြီးတဲ့နောက်ပိုင်းမှာဒီဆောင်ရွက်မဲ့လုပ်ငန်းစဉ်တွေကျွန်တော်တို့တင်ပြထားတာ။အဲ့တော့အဲ့တော့ပိုဒီဒီ process နဲ့ program တွေကျွန်တော်တို့ဟိုတင်ပြတာကိုတွေ့ရတယ်။အဲ့တော့ဒီမှာကကျွန်တော်တို့ရဲ့ဒီစုဖွဲ့မှုတွေကိုပြန်ပြီးတော့ဟိုကျွန်တော်တို့ပြောင်းလဲဖို့ဒီအကောင်ပေါင်းစံဖြစ်ဖို့ဒီ structure ပေါ့နော်ဒီ supporting structure တွေကိုကျွန်တော်တို့ပြန်ပြီးတော့ဆောင်ရွက်ဖို့ပြီးတော့ဒီအားအတွက်ညီညီဖြစ်စဉ်အတွက်ဒီ advisory ရဲ့အခန့်ကဏ္ဍနောက်ကသူတို့ယုံဖက်လေးခံဒါတွေတို့ကျွန်တော်တို့ဟိုပြန်ပြီးတော့ပြင်ဆင်ဖို့ဆိုတဲ့ဥစ္စာမျိုးကိုတော့ဖော်ပြထားသလိုအဲနာဒီကိုလည်းခေါင်းဆောင်နေတယ်လေအနှုတ်အဖြစ်တော့ကျွန်တော်တို့ညှိနှိုင်းတာတွေရှိပါတယ်ဒါတော့မလို့အခုဒီရုပ်ဝဲပြီးနောက်မှာကြိုတင်ပြီးတော့ရုပ်ဝဲဂျက်လက်နဲ့မဆိုင်မဲ့ကြိုတင်ပြီးတော့ညှိနှိုင်းပြင်ဆင်ခဲ့တဲ့ကိစ္စရပ်တွေကိုတော့အခုရုပ်ဝဲပြီးတဲ့အချိန်မှာတော့ဒါပြန်ပြီးတော့ကျွန်တော်တို့ဆောင်ရွက်နိုင်မှာပေါ့နော်ဒါတော့မလို့ဒါကတော့ပြီးခဲ့တဲ့2015ဒီ2020တဲ့တော့ဒီမတူတဲ့အခင်းချင်းတွေလည်းကျွန်တော်တို့ရှိလာမယ်လို့ကျွန်တော်တို့မျှော်လင့်တယ်ပေါ့နော်နောက်တစ်ခုကတော့ဒီ frame ပေါ့ခုနကတော့နောင်တော်ဦးတန်းစိုးနိုင်ကျွန်တော်တို့ဟိုပြောနေတဲ့ဒီ frame ပေါ့နော်ကျွန်တော်တို့ရဲ့
ဒီဖရင်ထဲမှာပဲကျွန်တော်တို့ကကျက်လက်တွေပို့ရှိအောင်လို့ကျွန်တော်တို့ဆွေးနွေးဖို့ဆိုတဲ့ကိစ္စလည်းဒါရှိလာမယ်။နောက်တစ်ခုကတော့ခုနကတော့ကလက်မရေထိုးတာပြီးသားနဲ့တန်းနာအီယူတွေဘက်မှာလည်းကျွန်တော်တို့ဘက်ကနားလဲတယ်နားလဲမှုပေါ့နော်ကျွန်တော်တို့ဘက်ကနားလဲမှုပါတော့သူကသူတို့ညီလာခံပြီးတဲ့နောက်ပိုင်းမှာသက်ဆိုင်ရာဒီတန်းနာလက်နက်ကိုင်အဖွဲ့တွေတဖွဲ့ချင်းအနေပြီးတော့သူတို့အနေန
ုံနေကြတဲ့အဖွဲ့တွေလည်းရှိနေပေါ့အဲ့တော့ပြီးရင်တော့သူတို့ဒီလဟိုမကုံငင်ပေါ့ဒီလ20ရက်နေ့နောက်ပိုင်းမှာဒီတန်းသားဒီလက်လက်ကနေစုဖွဲ့ထားတဲ့ဒီ PPSC စီဝေးသူတို့ခေါ်ဖို့ရထားတယ်လို့လည်းနားလည်ရပါတယ်အဲ့တော့သူတို့အဲ့ဒီအော်တော့သူတို့ review တွေပြီးပြီအဲ့မှာသူတို့တွေအနေနဲ့ပြန်ပြီးတော့အဲသူတို့ရဲ့မဟာဗျူဟာနီးဗျူဟာတွေပြန်စဉ်းစားပြီးလို့သူတို့ရဲ့သဘောတူညီချက်တွေရှိပြီဆိုရင်တော့ကျွန်တော်တို့ခုနကရည်မှန်းသလိုလာစမ်းတာမို့အဲဒီလောက်တော့မလာစမ်းမှာလဲဆွေးနွေးပွဲတွေစနိုင်ဖို့တော့မျှော်လင့်တော့ပါလို့ဒါကြောင့်မလို့အခုလာမဲ့ညှိနှိုင်းမှုတွေကတော့အရင်ပုံစံနဲ့တော့အလုံးတော့တူမှာတော့မဟုတ်ဘူးတချို့ကိစ္စရက်တွေကတော့ပုံစံတွေကျွန်တော်တို့ပြောင်းလာပြီးတော့ရက်လက်ကိုပို့ပြီးတော့အခြေခံတဲ့ပုံစံမျိုးလည်းဖြစ်လာနိုင်တယ်ပေါ့နော်ဒီဆိုဘက်ကစုပ်ွက်မှုတွေမှာလည်းတောင်းလဲမှုတွေလည်းရှိကောင်းရှိလာနိုင်ပါလေ။ဒါတော့ကျွန်တော်တို့အနေနဲ့တော့မမီဘူး။ဒါနဲ့ကျွန်တော်ကခံမှန်းချက်တာဖြစ်တယ်ပေါ့။နောက်တစ်ခုကတော့ဒီတက်မတော်ရဲ့ဒီနိုဝင်ဘာလ9ရက်နေ့ကျင်းပချက်မှာကြည့်လို့ရှိရင်လည်းဒီအပိုင်းနဲ့မှာအ мян ဆုံးလို့ဆိုလိုသလိုအပိုင်းလေးမှာလည်းလက်မှတ်မြေထူထားသေးတဲ့သူတွေနဲ့ဆွေးနွေးဖို့ဆိုတာမျိုးတွေရှိတော့အစိုးရဘက်ကဒီကျိုင်းတုံဆွေးနွေးပွဲပြီးတဲ့နောက်ပိုင်းမှာဒီဆွေးနွေးပွဲတွေပြန်စနိုင်ဖို့ကြိုးစားနေတယ်။ဒီကိုဗစ်ကြောင့်သာကျွန်တော်တို့ဘက်ကလည်းဒါတွေကဆွေးနွေးတင်ခဲ့တဲ့နေသားမျိုးတွေဖြစ်ခဲ့တော့ပါတယ်နော်အဲ့တော့ဒါကိုတော့ကျွန်တော်တို့အခုပြန်ပြီးတော့ဟိုဆွေးနွေးဖို့ပြင်နေရပါဘို့အဲ့တော့ပြင်နေတယ်ဒါပေမဲ့အဓိကလောလောဆယ်မှာကျွန်တော်တို့ကအခြားအခြေအနေတွေဒီကိုဗစ်ကြောင့်လို့ပြောရမလို့တော့ဖြစ်နေတယ်ပေါ့နော်ဒါတွေကြော်လာပြီးရင်တော့လေဒီဆက်သွားမဲ့ဥစ္စာကတော့အရင်တက်တော့ပို့ပြီးတော့ဟိုကောင်းမွန်မဲ့ပို့ပြီးတော့လည်းမြန်ဆန်ဖို့တော့ကျွန်တော်တို့အနေနဲ့တော့ဒီမျှော်လင့်နေပါတယ်ဟုတ်ကဲ့ပါခင်ဗျာကျမပြောပြပြပါဦးကျမ2020ရွေးကောက်ပွဲလုံပေါ့နော်ငင်းငိုင်းပုံစံသေးတွေတွက်ပေါ်လာနိုင်တာကျမဘယ်လိုမြင်လဲဗျအောင်မြင်သွားကြတဲ့ပုံပေါ်တွေပုံမှာတော့ကျမအနေနဲ့ congratulation ဖြစ်ပါတယ်အောင်မြင်သွားတဲ့ပုံပေါ်တွေကိုလည်းဟိုပါတီတွေကိုလည်း congratulation ပေးပါတယ်ပေါ့ဒါပေမဲ့ကျမဖြစ်စေချင်တာကတော့ဒီအမျိုးသားရင်ကြားစေးရေလို့ပြောတဲ့နေရာမှာ NLD ကတော့တပါတီတွေအနေနဲ့လည်းအစိုးရဖွဲ့ဖွင်းတော့ရသွားပြီ။ဒါပေမဲ့သဘောထားကြီးမှုဆိုတာမျိုးကိုဟိုဘယ်လိုသွားမလဲဆိုတဲ့စဉ်းစားချက်တစ်ချက်ရှိပါတယ်။ဒါကျမတို့ဆွေးနွေးနေရတာကအစိုးရနဲ့ဆွေးနွေးနေရတယ်လို့တက်မတော်နဲ့လည်းကျမတို့ကဆွေးနွေးနေရတာဖြစ်ပါတယ်။တစ်ဖက်မှာတက်မတော်နဲ့ NLD အစိုးရနဲ့ယင်ကြားဆေးသွာယုံနဲ့လည်းအမျိုးသားယင်ကြားဆေးရေးမဖြစ်ဘူး။အမျိုးသားရင်ကြားစည်းရေးဆိုတာကတိုင်းရင်းသားလက်နဲ့ကိုင်းတော်လိုင်းရဲ့အဖွဲ့အစည်းတွေတခြားသောနိုင်ငံရေးပါတီတွေအလုံးပါဝင်ရမှာဖြစ်ပါလေ။ဒါကို NLD အစိုးရကဘယ်လိုပုံဖော်မလဲဆိုတဲ့စဉ်းစားချက်တစ်ချက်ကတော့အရေးကြီးသေးတယ်လို့ကျွန်မထင်ပါတယ်။ NLD ကတော့ခုတောင်ပြိုကမ်းပြိုနိုင်တယ်အစိုးရဖွဲ့နိုင်တာထက်ရှိဖို့အများကြီးကျော်လွန်တယ်။ဒါကတော့သူရဲ့ capacity သူတို့ရဲ့လောက်ဆောင်နိုင်ပေါ့။အဲ့ဒါကိုတော့ကျွန်မအပြစ်မပြောဘူး။congratulation ပဲလုပ်တယ်။ဒါပေမဲ့အမျိုးသားရင်ကြားစည်းရေးကိုပုံဖော်တဲ့အချိန်မှာဘလို့ပုံစံမျိုး NLD ကပုံဖော်လာမလဲဆိုတော့အချက်ကစဉ်းစားကြည့်ရဖြစ်တယ်ဆိုတာကျွန်မပြောချင်တယ်။ဘာကြောင့်လဲဆိုရင်ကျွန်မတို့ငင်းကြရေးဆွေးနွေးပွဲကိုသွားလာတဲ့တခြားမှာဆိုလို့ရှိရင်ကျွန်မတို့ရခိုင်ကအင်မတန်မှစိတ်မကောင်းစရာစိတ်မရှမ်းသာစရာတွေနဲ့ကျွန်မတို့ကြုံခဲ့ရတာတွေရှိတယ်။အဲ့ဒါဘာလဲဆိုလို့ရှိရင်ဟောမျက်နှာကြီးငယ်ခွဲခြားတာဣရေဟိုတွေအရှင်းရှင်းကြားမှာဟောကတ္တမှုတွေရှိခဲ့တာလေဟာဆိုလို့ရှိရင်အင်မတန်မှစိတ်ပုံမှုတွေရှိတယ်။ကျမတို့ဒီငင်းငယ်ရေးကိုတောကျင်ပါလေဆိုတဲ့လူတွေအနေနဲ့ပြည်သူတွေနဲ့တွဲခွင့်ပြည်သူတွေနဲ့ဆွေးနွေးခွင့်တွေအကြီးကြီးကန့်သက်ခံခဲ့ရတာရှိတယ်။ဒါဆိုကျမတို့ကရန်တိုက်ခါကြတယ်။ပြည်သူတွေကြားမှာကျမတို့လှုပ်ရှင်တဲ့အလုပ်တွေဘာမှမလုပ်ခဲ့ရဘူး။ရခိုင်ပြည်ရဲ့အနာဂတ်မြန်မာနိုင်ငံရဲ့အနာဂတ်နဲ့ဆက်စပ်တယ်။ရခိုင်ပြည်ရဲ့အနာဂတ်ကိုပုံပေါ်တဲ့အခါမှာငင်းငယ်ရေးဖြစ်စဉ်ကလုံးဝဆက်ပါသွားလို့မရဘူးဒီဖြစ်စဉ်အပေါ်မှာပဲကျမတို့ကဆက်သွားရမယ်လို့ကျမတို့ယုံကြည်ထားတယ်။ကိုကျမကိုဖန်တီးခွင့်ဆိုတာဒီငင်းချရဲ့ဖြစ်စဉ်ကပဲသွားမှာသွားရမယ်ဆိုတာကျမတို့ကလက်ခံထားပြီးတော့မှဒီလက်မှတ်ရေးထိုးခဲ့တာဖြစ်တယ်။ဒါပေမဲ့လို့ AAO တရအနေနဲ့ကပြည်သူတွေနဲ့ထိတွေ့ခွင့်ကိုမရခဲ့ဘူး။ကျမတို့အလီလီကြိုးစားတဲ့အခါမှာ COVID-19 မတိုင်ခင်ကကျမတို့ရန်ကုန်မှာလောက်ပိုင်ခွင့်ရခဲ့တယ်။ဒါဟာအစိုးရရဲ့နောက်ဆုံးသဘောထားကြီးမှုပဲ။
တော့ရခဲ့တဲ့အချိန်မှာကျမတို့ COVID-19 ကြောင့်ပြည်သူတွေနဲ့ကျမတို့ထိတွေ့ခွင့်ကိုကျမတို့မရခဲ့တော့ဆိုတော့ရခိုင်ပြည်ကအနာဂတ်ပြုံဖို့စဉ်းစားတဲ့အခါမှာ CS ဆိုတဲ့နိုင်ငံရေးပါတီတွေနဲ့လက်တွဲပြီးတော့မှလုပ်ဖို့အတွက်ကြိုးပမ်းရမှာကနမထိုးထားတဲ့ EAO တွေရဲ့တာဝန်ဖြစ်တယ်ဆိုတော့အဲ့တာဝန်တွေကိုကျမတို့အကျေပွန်အောင်မလုပ်ခဲ့နိုင်ဘူးအဲ့ဒါကြောင့်မလို့ကျမပြောချင်တာကတော့ကြီးငယ်ဖွဲ့ရှားမှုတွေအာမျက်နှာကြီးငယ်ကြီးမှုတွေနောက်ပြီးလို့ရှိရင်လောက်ပိုင်ခွင့်ကန့်သက်တာတွေဒါမျိုးတွေကတော့မဖြစ်ကောင်းဘူးအဓိကကတော့ရခိုင်ပြည်အရေးကိုကျမတို့ကစေတနာသက်သက်နဲ့အလုပ်လုပ်ဆောင်နေတဲ့အခါမှာကျမတို့ဒီအခွင့်အလမ်းတွေကျမတို့အများကြီးလိုအပ်ပါတယ်ဒါကိုကျမပြောချင်တယ်အခုနာဆရာသန်းစိုးနိုင်ပြောသလိုပါပဲပေါ့ရခိုင်ပြည်အရှင်တွေဟာဘယ်ပြည်နေမှမတူအောင်ဒီထူးခြားမှုရှိနေတယ်ပြည်သူတွေနေ့တိုင်းအနာတရတွေဖြစ်နေတယ်ဒါမျိုးတွေကိုကျမတို့မလိုချင်တော့ဘူးကျမတို့ငင်းချမ်းပြီးတော့မှဒီဖက်ဒရယ်စနစ်တခုကိုတည်ဆောက်ဖို့အတွက်ကျမတို့လမ်းကြောင်းတွေပေါ့ကျမတို့ပွင့်ပွင့်လင်းလင်းနဲ့ကျမတို့သွားချင်တယ်သွားဖို့အတွက်လည်းကျမတို့အခွင့်အလမ်းတွေလိုချင်တယ်သွားလို့ရှိရင်မနေ့ကဆိုလို့ရှိရင်အန်းဘက်မှာတော့ကလေးတွေအနာတရားဖြစ်တယ်ပြည်သူတွေကနှစ်သိန်းကျော်ထိဒုက္ခရောက်နေတယ်သူဆိုလို့ရှိရင်လူသားရဲ့အသက်ရှင်ပိုင်ခွင့်တွေမတူတဆဆုံးချုံနေမှုတွေရှိတယ်ဆိုရခိုင်ပြည်မှာပဲဆုံးချုံတာလားဆိုလို့ရှိရင်စစ်ဖြစ်လို့ရှိရင်နပတ်စလုံးမှာဆုံချုံနေတာမျိုးတွေကရှိတယ်ပြည်လည်းမအေးဘူးစိတ်တော့ကတည်းလည်းအရင်ကြီးဖြစ်တယ်ဒါတွေကိုငင်းကြအောင်ကျမတို့ဘယ်လိုလုပ်နိုင်မလဲဆိုတာကတော့ကျမတို့ရှိကဒီလက်မှတ်ထိုးထားကြတဲ့ EAO တွေပေါ်မှာလည်းကျမတို့အများကြီးမူတည်တာတွေရှိတယ်ဒါကိုအခွင့်လိုက်ရရင်တော့ကျမတို့ကောင်းကောင်းမှာရှေ့ဆက်ဆောင်ရရှိနိုင်ရှိတယ်အခုက statement တစ်စောင်ထွက်လာတယ်ဟိုကာကွယ်ရေးဦးစီးချုပ်ကယုံကထွက်လာတာတခုရှိတယ် NRPC ကထွက်လာတာတခုရှိတယ်This statement တစ်ခုဟာဆိုလို့ရှိရင်သဘောထားရှင်းမကွာဘူးဆိုတော့ငင်းငယ်ရဲ့ဖြစ်စဉ်ကိုအလုံးသွားချင်ကြတယ်ဆိုတာမျိုးကိုပြနှင်းနေတာဖြစ်တယ်သူနေတကောင်မဲ့ EAO တွေကလည်းကျမတို့ကပုံမြင်နေတဲ့အစတွေကလည်းပြောထားပြီးဖြစ်တယ်ဒီလမ်းကြောင်းကိုကျမတို့ကတစ်စိတ်မမှတ်သွားမယ်ဟိုရှေ့ကိုဆက်လက်ပြီးတော့ဆောင်ရမယ်ကွာဆိုအထူးသဖြင့်ကျမတို့မြင်ရမှာကတော့ရှေ့ကသွားနေတဲ့ဒီ EAO တွေကိုအခွင့်အလမ်းတွေပေးဖို့လိုတယ်မျက်နှာကြည့်နေဆိုတာမကြည့်နဲ့ပြည်နေကိုကြည့်ဖို့လိုတယ်လူတွေကိုကျမတို့ကြည့်ဖို့လိုတာပေါ့နော်လူမျိုးနိုင်လေကျမတို့ကကြည့်ဖို့လိုတယ်အာနောက်ပြီးလို့ရှိရင်ကျမတို့ကဒီလွတ်လပ်လပ်ဆွေးနွေးခွင့်တိုင်းပင်ခွင့်လောက်နိုင်ခွင့်ဟိုလွတ်လပ်စာပြောဆိုခွင့်တော့လွတ်လပ်စာစည်းရုံးခွင့်တော့ဒါဟာဆိုလို့ရှိရင်ဒီမိုကရေစီရဲ့စံချင်းစံညွန့်မယ်ဒီစံချင်းစံညွန့်တွေကိုတကယ်တော့ကျမတို့လိုအပ်တယ်နောက်ပြီးလို့ရှိရင်အောက်ချုပ်ရေးစနစ်ပြုတ်ပြောင်းလဲမှုကိုဘလို့ဆွေးနွေးတိုင်ပင်ပြီးတော့အကောင့်ထဲပုံမလဲပေါ့ဒါတွေကတော့ energy အစိုးရလုပ်နိုင်ပါစေလို့တော့ကျမဆန္ဒပြုပါတယ်โอเคပါဆရာမကျေးဇူးပါဗျာဆရာတန်းစိုးနိုင်ခင်ဗျာတော်တော်ဥက္ကမောင်ရွှေပြောတဲ့အထဲမှာလည်းပါတယ်ဒီဘာလကွေးရနေ့ကနေဒီတမ်းမလို့ဘက်ကနေပြီးတော့ဒီကြိုင်းဆွေးနွေးဖို့ပေါ့နော်ဖွဲ့တစ်ဖွဲ့ဖွဲ့လိုက်တယ်ပူဇော်ကြီးတွေပါတယ်ပေါ့အဲ့ဒါဖွဲ့လိုက်တာကလူအပ်လို့လားဆရာဆိုရနဲ့ဆွေးနွေးတဲ့အထဲမှာလည်းတက်ကူတယ်လीပါနေတာပဲလीအခုထပ်ဖွဲ့တယ်ဆိုတဲ့အထိပယ်ကဆရာဘယ်လိုနားလဲလဲဗျာကျွန်တော်အမြင်အရပြောရရင်တော့ဒီကိစ္စကထူးခြားတဲ့ငញ្ញန်ရေးလုပ်ငန်းစဉ်တယောက်တော့မဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့အဲ့ဒီဗိုလ်ချုပ်ကြီး9ယောက်ထဲမှာထိတ်ဆုံးကဗိုလ်ချုပ်ကြီးရပြီပဲ။ဗိုလ်ချုပ်ကြီးရပြီကအခုကျွန်တော်တို့လုပ်နေတဲ့ငញ្ញန်ရေးလုပ်ငန်းစဉ်မှာသူကဥက္ကဋ္ဌအနေနဲ့သူတာဝန်ယူထားတာတွေရှိတာပဲ။အဲ့တော့ကျွန်တော်တို့ကကြည့်ရတာကဒီ2020ရွေးကောက်ပွဲအလွန်မှာတမတော်အနေနဲ့ငញ្ញန်ရေးလုပ်ငန်းစဉ်ကိုသစင်တိုးလုပ်ဖို့အတွက်စဉ်းစားတယ်ဆိုတာပေါ်ပြခြင်းနဲ့သဘောထားနဲ့ဖွဲ့စည်းလိုက်တာပါအဲ့တော့လူတွေကလူသစ်ကြီးလည်းမဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့ကဒီလိုပေါ့ဗိုလ်ချုပ်ကြီးတွေကိုယ်တိုင်ပါဝင်တဲ့ညီညာရေးကွန်ဖရင့်တရားကိုတက်မတော်ဖွဲ့စည်းပြီးလုပ်မယ်ဆိုတဲ့ကိစ္စကျွန်တော်ကကြိုးဆိုပါတယ်ဒါပေမဲ့ကျွန်တော်ဖြစ်စီချင်တာကဒီအခုဒီနေ့ဒီညီညာရေးကိစ္စအကြောင်းပြောလို့ရှင်ရခိုင်အကြောင်းပဲပြောကြရတာပဲလေရခိုင်လူလူပဲတခိုင်းမှာပဲစစ်ပွဲကြီးဆက်ဖြစ်နေတယ်လူလူပဲနင့်နာနေတယ်ဒီခုရွေးကောက်ပွဲမှာလည်းသူတို့နင့်နာတာပဲအဲ့တော့အဲ့ဒီလိုအခြေအနေတွေကိုကျွန်တော်လက်တွေ့ကြကြဖြေရှင်းမှုတွေဒီဘိုလ်ချုပ်ကြီးများပါဝင်တဲ့အဖွဲ့ကဘယ်လိုစဉ်းစားပေးမှာကျွန်တော်ကတော့ခုနကပြောတဲ့အတိုင်းပါပဲเนาะအခုကဒီကောင်တာကျွန်တော်တို့ဒီ terrorist campaign ဆိုတဲ့ခေါင်းစည်းနဲ့စစ်စီရေးတွေတမရောရပ်ပေးစီနောက်ပြီးတော့တမရော
ဘိုးချုပ်ကြီးများအနေနဲ့ကျွန်တော်တို့အေးအေးနဲ့စကားပြောနိုင်ဖို့အတွက်ကျွန်တော်တို့ဘယ်လိုနီးနာနဲ့ဘယ်လိုလမ်းကြောင်းနေရှာဖွေပြီးတော့အနည်းဆုံး bilateral ပဲဖြစ်ဖြစ်နော်တမတော်နှစ်ယောက်အနေနဲ့ဆွေးနွေးတာပဲဖြစ်ဖြစ်လုပ်ဖို့အတွက်ဘယ်လိုစဉ်းစားလို့ရမလဲဘယ်လိုအကြောင်းချက်လက်ပြီးဖန်တီးပေးမလဲဆိုတာကိုဒီဘိုးချုပ်ကြီးတွေဆီကကျွန်တော်မျှော်လင့်ပါတယ်အရင်တိုင်းပဲနော်နော်ကျွန်တော်တို့အပြစ်ခရဆက်ရေးကြီးညာလိုက်တယ်ရခိုင်မပါဘူးနော်ဟာနောက်ပြီးတော့အဲ့ဒီရခိုင်မှာခုနလိုဒါကတော့အကျန်းဖက်ဖွဲ့စည်းဖြစ်တယ်အကျန်းဖက်ဖွဲ့စည်းဖြစ်တဲ့အတွက်ဒါကတော့အကျန်းဖက်တိုက်ခိုက်ရမှာပဲဆိုတော့စီမံကိန်းတွေနဲ့ဆက်သွားနိုင်မယ်ဆိုရင်တော့တိတ်ထူးမှာမဟုတ်ပါဘူးအဲ့ဒီတဲ့ထူးခြားတဲ့အဲ့ဒီတဲ့ပို့ပြီးတော့ရှင်လဲလျှောက်တာပြားလဲဆွဲတာငင်းညာရေးအတွက်ဖြစ်ထွန်းတိုးတက်စီမယ်လမ်းကြောင်းတွေကိုအဲ့ဒီဗိုလ်ချုပ်ကြီးတွေရှာပေးပါလို့ကျွန်တော်မြစ်တရားခံပါအဲ့ဒီဘိုလ်ချုပ်ကြီးတွေဒီလိုစဉ်းစားနေအစ်စ်တွေနဲ့ချင်းကနေအစ်စ်တွေနဲ့တော့မှကျွန်တော်တို့ညီညာရင်းရရှေ့ကိုတဆင့်တိုးမယ်လို့ကျွန်တော်မြင်ညောင်းပြောပါတယ်။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာ။ဆရာကုသမွန်ရှင်ခင်ဗျကျွန်တော်တို့ဆွေးနွေးပွဲရလဲဒီနေ့အချိန်ရလာပြီဆိုတော့ကျွန်တော်ဆုံးတက်ဖို့အချိန်လည်းရောက်လာပါပြီ။အဲ့တော့ဒီ NLD ကဘယ်ဆက်ပြီးနိုင်သွားတဲ့ရွေးကောက်ပွဲမှာဆိုတော့ဒီရှေ့ဆက်သွားမဲ့ညီညာရင်းလုပ်ငန်းစဉ်ဒီပေါ့နော်အဲ့ဒီမှာဆရာတို့ဘလောက်ထိမျှော်လင့်လို့ရလဲဆိုတော့ဆရာတန်းဆိုးနိုင်လို့ဆရာမတို့ပြောနေတဲ့ရခိုင်ရေးရအောင်ဘယ်လိုလုပ်ကြမလဲပေါ့နော်ဘယ်လိုလုပ်တင်မလဲပေါ့တာလေးညီကုံရုပ်ဆွေးနွေးပေးပါဆရာကျွန်တော်တို့ခဏတော့ဟိုကျွန်တော်တို့နောင်တော်ကြီးဆရာတန်းဆိုးနိုင်ပြောတာဆရာမတော်များဇာလင်ပြောတာလဲတက်ဆိုင်တဲ့သူတို့ရဲ့အမြင်ပေါ့လေအဲ့တော့ဟိုကျွန်တော်အနေနဲ့မြင်တာကတော့တစ်ဖက်မှာဒီတိုင်းသာတနက်ကရင်ဒီလက်မှတ်ထိုးတာတော့ဗောနော်လက်မှတ်ထိုးတာတန်းတန်းလက်နဲ့ကိုယ်စလဲတွေနဲ့ဆွေးနွေးထားတဲ့ဂတိကဝတ်နဲ့ဟိုဒီပုံစံကတော့ကျွန်တော်တစ်ဖက်မှာကျွန်တော်တို့ကဟိုဆက်သွားဖို့အတွက်ဒါတစ်ဖက်လို့ကတော့သဘောညှ့ထားပြီးသားဖြစ်တယ်ဒါကိုကျွန်တော်တို့သွားဖို့ပဲရှိတယ်နောက်တစ်ခုကတော့အခုတက်မတော်ဘက်ကကျွန်တော်ထုတ်ပြန်တဲ့အထက်မှာလည်းအဖွဲ့ဝင်တိုးလာတာမျိုးဗောနော်အတွင်းဝင်လုပ်တဲ့လူကတော့အစိုးရကြုတ်လိုမျိုးပါလာတဲ့အတွက်ဒါလည်းကောင်းမွန်တယ်လို့ထင်တယ်လက်တွေ့ကတော့ကျွန်တော်ဆွေးနွေးကြည့်ရမယ်နောက်တစ်ခုကတော့ဒီမြောက်ပိုင်းပေါ့မြောက်ပိုင်းမှာရှိတဲ့ဒီတန်းသားလက်နက်ကိုင်နေတယ်ဆွေးနွေးနေတာမှာအစိုးရဘက်ကတက်မတော်ဘက်ကချင့်ကပ်မှုပါတော့ဒီ NCA လမ်းကြောင်းဆိုတဲ့လမ်းကြောင်းကိုကျွန်တော်တို့ချင့်ကပ်တာဖြစ်တယ်အဲ့တော့သူက NCA လမ်းကြောင်းဆိုတာဟာပေါ်မှာညှိနှိုင်းရင်းနဲ့တော့ NCA လမ်းကြောင်းလေးသွားမယ်ဆိုရင်တော့ပို့ပြီးတော့ဟိုရှေ့ကိုရောက်မယ်ပေါ့နော်ခီးတွင်လာမယ်အနေထားပြီးတော့ရှိတယ်အဲ့ NC လမ်းကြောင်းမဟုတ်ဘဲနဲ့အခြားလမ်းကြောင်းဆိုရင်တော့ရှေ့မှာလည်း10ဘွဲ့နဲ့ NC ရထိုးထားတယ်အခြားလူက NC ပြင်ပလို့ပြောမယ်ဆိုရင်တော့လူကအရန်ခက်မှဒါကြောင်းပဲပေါ့နော်အဲ့တော့အခုကျွန်တော်မျှော်လင့်တာဒီမြောက်ပိုင်းမှာကျွန်တော်တို့4ဘွဲ့နဲ့ဆွေးနွေးတာကအခုပြန်ပြီးတော့ဆွေးနွေးနိုင်မှုဆွေးနွေးတာတော့မှနည်းနည်းမြင်မြင်ဆွေးနွေးနိုင်မှုကျွန်တော်တို့ကတော့မျှော်လင့်တာပေါ့ဗျာဒါကတော့ကျွန်တော်တို့ကပုံမှန်ကြသွားနေတာပေါ့အဲ့ရည်ပြီးတော့မှနောက်ထပ်လက်မှတ်မထိုးရတဲ့လူတွေပါထပ်ပြီးဆွေးနွေးနိုင်ပွဲအနေအထားမျိုးမျှော်လင့်တာပေါ့နောက်တစ်ခုကတော့နောက်ထပ်အခြားကျွန်တော်တို့ရဲ့မျှော်လင့်ချက်တစ်ခုကတော့အခုဒီရုပ်ောက်ပွဲဒီကျွန်တော်တို့ဟိုမတိုင်မီလေးမှာပဲပေါ့နော်ဟိုဦးအစော်သေးအနေနဲ့ဒါအစိုးရပြောဆိုခြင်းရှိသူအနေနဲ့ဒီပရမောဆုံးချင်းဒီ National Unity Government ဆိုရဲဟာကိုကျွန်တော်တို့ဒီပြောတာကျွန်တော်တို့တွေ့ရပါတယ်အဲကျွန်တော်တို့ဒီဒီလေးလာမှုတွေမှာတော့တောင်အာဖရိကအတွင်းကူပြောင်းရေးလိုဟာမျိုးမှာတော့ဒီ National Unity Government လိုဟာမျိုးကအများကြီးကျွန်တော်တို့ခီးတွင်ခဲ့တာပေါ့အဲ့တော့ကျွန်တော်ဆိုလိုတာကတော့မျှော်လင့်ချက်ကတော့တစ်ဖက်မှာလက်မှတ်ထိုးပြီးသားလူတွေနဲ့ကျွန်တော်တို့နဲ့ကြိုတင်ပြီးတော့ညှိနှိုင်းပြီးတော့ကြားရတဲ့အဲကျွန်တော်တို့ရဲ့ဆွေးနွေးပွဲတွေကိုမြန်မြန်ဆွေးနွေးပြီးတော့ရလက်တွေကိုမြန်မြန်ရအောင်သွားနေပေါ့တခုလက်မှတ်မထိုးရသေးတဲ့လူတွေနဲ့ကျွန်တော်တို့ဒီ NCA လမ်းကြောင်းပေါ်မှာညှိနှိုင်းပြီးတော့သွားနေပေါ့နော်ဒါအေးပါပဲတတိယကတော့ခဏတော့ကပြောတယ်အများစုကျွန်တော်တို့ဒါအနိုင်ရထားပြင်မဲ့ National Unity Government ဆိုတဲ့ဟာပထမဆုံးအချိန်မျိုးကျွန်တော်တို့ထုတ်ပေါ်ပြောကြားတာရှိတယ်ကျွန်တော်တို့အနေနဲ့တော့ဒီချက်လက်တစ်ခုပဲတွေ့ရသေးတယ်ဒါပေမဲ့ဒါပေါ်မှာလည်းဆက်လက်ပြီးတော့ကျွန်တော်တို့မှာထပ်ပြီးတော့မျှော်လင့်စရာတွေကျွန်တော်တို့ရှိဖို့ကျွန်တော်တို့ကတော့မျှော်လင့်ထားတယ်ပေါ့နော်အဲရနေပြီးတော့မှဒီအခု2020ရုပ်ဘွယ်အပြီးပေါ့လေကျွန်တော်တို့ရဲ့မြို့သားပြန်လဲတင်ရရေးပေါ့မြန်မာပြည်နဲ့ညာစီရင်ဖက်ဒရယ်ညှိနှိုင်းရေးတွေကတော့ပိုကောင်းတဲ့ဘက်ကိုရောက်နိုင်ဖို့တော့ကျွန်တော်အနေနဲ့တော့နိုင်ငံသားတယောက်အနေနဲ့တော့ဒါကတော့မျှော်လင့်ပါကြောင်းပဲကျွန်တော်အနေနဲ့တော့ဟိုဆွေးနွေးလုပ်ပါလေဗျာ။ဟုတ်ပါချေးတူပါဗျာ။ဆရာမဆွေးနွေးပေးပါဦးဗျာ
2020年ぐらい。オッケー、じゃあまろあろမျိုးလင်းချက်အကြီးစားနဲ့တော့စိတ်ကိုပြင်ဆင်ထားပါတယ်။ညီကြီးလုပ်ငန်းတွေရှေ့ကိုဘယ်လိုတိုးမလဲဆိုတာမျိုးပေါ့။ဆိုရင်ဒီအထူးသဖြင့်ဆိုလို့ရှိရင်ရခိုင်နယ်ချစ်တဲ့ပုံမှာရခိုင်အကြောင်းကိုပဲအဓိကထားပြီးတော့ပြောတာတော့ရှိတာပေါ့လေဒီမှာက။ကိုမျက်စိအောင်မှာနေတိုင်းမြင်နေရတဲ့ဟိုမမြင်သင့်တော့တဲ့မမြင်အပ်တဲ့ကိစ္စတွေကနေတိုင်းလို့လို့ဖြစ်နေတော့
उसांग बो अड़े तमिलो आने पैसी पे ले दे बो चोजी दे थे माँ निंजा ये फोसांग ये माँ मेरा पाने दे बो चोजी तुम बाबा दे दाहा सोलोशन जमारो बेगा अड़े चों या इंजे बीता फिरे कांडे तो बोलो जमारो निने दी बो चोजी दे निने दी ये खाये ये गो बलो सेंजाम ले अपो गो बलो अपो पिम ले सोलारे गाले अधिका जा बारे तो ये तफे माँ जमारो गाले अभी मिया या तेरे अपो ऐसी रे शीरा बो अभी मिया या तेरे अपो ऐसी रे ने असो या जा माँ अभी या थारे अपो ऐसी ने ने गो बलो ओ सेनुए लाउ सांगो अड्रे गो असो या यो टाइम डो यो अम्मे शीत निंदले बो अरारे गाले अधिका सेंजा दे अभी बारे तो ये जमारो रे ने ने गाले उबरे या जी में सोलो छे निस्वां खानो या बो अरारे जाओ जमारो पे गाले सुने सुन बे में सुने बो सुने लो या बो सुने ने थारे शीरे तो तफे माले बे जमारो अये ने प्यो पुरे जमारो रे ने ने आरो प्यो ते ने सुने ने थामे शीरे दामे पेशो पाव पड़े आरो पोशो तो ये तो नहीं गए सुने अन्य म्यो डेले शीरा बो तो अलम म्यो अन्य रे मटुनी मो जमारो गांची फोलो आते ना तो शे का जमारो का ကိုမှဆွေးနွေးပွဲအစမှာပြောခဲ့တယ်။အောက်ရှော့ရေးစနစ်ပြုတ်ပြင်ပြောင်းလဲဖို့ဆိုလို့ရှိရင်ယခိုင်ပြည်မှာတချို့ဟိုနေမြေကန်တာခါတဲ့မဲပေးမှုကိုကန်တာခံရတဲ့အခြေကမဲနိုင်တဲ့ပုံကိုရှိတယ်။မဲနိုင်တဲ့ပါတီတွေရှိတယ်။တစ်ဖက်မှာငင်းကြေးကြီးကိုဥဆောင်နေတဲ့အီအီအိုဆိုတာရှိတယ်။ဒီလူတွေနဲ့ဘလို့စဉ်းစားမလဲပေါ့ယခိုင်ပြည်တင်ရင်အရှမ်းရေယခိုင်ပြည်ရဲ့ အောက်ရှော့ရေးစနစ်ပြုတ်ပြင်ပြောင်းလဲရေးနဲ့သွားမလဲဒါတွေကလက်မတည့်သင့်ဘူးလို့ကျွန်မအန်အေဒီအစိုးရကိုကျွန်မအများကြီးတိုက်တွန်းချင်တယ်ကျွန်မတို့ကတကယ်ကိုဟိုလိုက်တင်ပြီးတော့သွားရမှာကြေညာများတဲ့ဒေတာစီဦးစားအပေးဆုံးနေရာမှာပါခဲ့တယ်ဟိုအေအိုအထင်းမှာဆိုလို့ရှိရင်ကျွန်မတို့အဖွဲ့ငယ်တဲ့အင်အားမရှိဘူးစသည်အပြင်ဗရဝေရှိရှိဒီအဖွဲ့ဟာဆိုလို့ရှိရင်ငင်းချမ်းရေးဖြစ်စင်မှာ ချေကိုရောက်ဖို့အတွက်အဓိကတွန်းအားပေးတဲ့အဖွဲ့ဖြစ်တယ်ဆိုတာကိုလည်းအစိုးရအနေနဲ့ကောင်းကောင်းမွန်မွန်လက်ခံထားတဲ့။နောက်ပြီးလို့ရှိရင်ကျမတို့ကဒီမိုကရေစီအသွင်သဏ္ဍာန်ကိုကျမတို့ရခိုင်မှာပုံပေါ်နိုင်ဖို့အရေးကြီးပါတယ်။နောက်ပြီးလို့ရှိရင်ဒီသင်္ကြန်ဓာတ်ဟိုဗန္ဒာရေးကိစ္စတွေပေါ့။အဲ့လိုကျမတို့2024အလွန်မှာရှေ့ဆက်ဆောင်ရွက်ရမယ့်လုပ်ငန်းစဉ်တွေကိုပုံဖော်တဲ့အ
ရတနာရှိတဲ့နေတဲ့ရခိုင်ပြည်ကိုပို့ပြီးတော့မှလောက်ဆောင်တင်တယ်အဲ့လိုလောက်ဆောင်တင်တဲ့အခါမှာကျမတို့နဲ့လက်တွဲဆောင်ရွက်နိုင်တဲ့အနေအထားအခွင့်အရေးတွေကိုဘလို့ပုံဖော်မလဲဆိုတာကိုကျမအနေနဲ့အစိုးရကိုလည်းပြောချင်တယ်တမတော်ကဒီခုပါနေတဲ့ကောင်းဆောင်ကြီးတွေကိုလည်းကျမပြောချင်ပါလေဆိုရင်အဓိကကတော့စိတ်ထားစေတနာတန်းဖို့ပါနဲ့အများအပြားကျမတို့ညီငယ်ရေးတခြားမှာတွားခဲ့ကြတဲ့အရှင်သာမစိတ်ပူပါမှုတွေနဲ့တန်တရားဖုံးကေကကျမတို့ရှေ့ကိုရောက်တာအရင်နှေးခွေခဲ့တယ်နှေးခွေတယ်ရှေ့ကိုလိုသလားမရောက်ခဲ့ဘူးဒီလိုတန်တရားတွေကိုဆိုလို့ရှိရင်ကျမတို့ရှေ့ကိုရောက်လာဖို့အတွက်မနှေးခွေစေဖို့အတွက်ကကျမတို့ကဟိုရှေ့ဆိုင်စကားပြောရင်းနဲ့ပဲကျမတို့ကအဖြေထောက်ရမှာဖြစ်တယ်လို့ပဲမြင်ပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ညီငယ်ရေးနဲ့ပတ်သက်ရင်တော့ဒါပြောရင်လည်းကျွန်တော်ပြောလို့မကုန်ပါဘူးခင်ဗျဒါပေမဲ့ကျွန်တော်တို့အချိန်ကန့်သတ်ချက်ကလေးရှိနေလို့ပါဆရာဆရာမတို့ရေပြီးတော့ဒီမှာပဲရန်နာပေးရပြီခင်ဗျပြည်သူတင်ပါတယ်ခင်ဗျပါဝင်ဆွေးနွေးပေးခဲ့ကြသူအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်